လို့တိုင်းမြို့ကလုံးနေပဲမိတာပို့ပြီးတော့ဘေးဒုက္ခရောက်နေတာဒုက္ခတော့မဟုတ်ဘူးတိုင်းစသားဆိုတဲ့ဘဝဒီတိုင်းကိုရင်းဆန္ဒမှုဆိုတာလောကမှာရှားတဲ့တိုင်းမင်းကရာရှိဖြစ်ခဲ့အဲ့လိုမဟုတ်ဘူးကြာဖေယုံကြည့်တယ်ဖေရထူးရတာမဟုတ်ဖေအပြုံးငွဲဆောင်တဲ့အဖေနေကြသွားတဲ့ဥစ္စာကိုရိပ်ကြောက်တာအဲ့လိုတမ်းမလို့မှာတိုင်းရည်လည်းပန်းအဲ့ရလည်းဖေကုမဆိုင်ဘူးကြသွားတဲ့တာတယောက်အတွက်ဖေကုယူတယ်မင်းကတောင်းဝင်ကြည့်သွားပြီဒီမဲကြောက်တာဖေးရင်မှာပေါင်းတာနော်ဒါကြီးခံစားချက်တွေအလုံးပြည့်စုံမယ်အလုံးကမပြည့်စုံတာမဟုတ်ဘူးကြီးမင်းကရိုက်ချက်တယ်ဒါမီတော့ထဲမှာဘယ်အကြီးတော့မင်းအလိမ္မာဆုံးနှမျောတယ်ကွာ